မင်္ဂလာပါကျွန်တော်ဒီနေ့ကတော့တကယ်ကြီးတို့ဒီ MacBook Pro M2 ပေါ့2023 M2 ကိုunboxing လုပ်ပြမှာဖြစ်ပါတယ် Okay let's go Wow